ဒီနေ့ဗီဒီယိုလေးမစခင်တောင်းဆိုချင်တာလေးတခုရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့ရဲ့အပေါ်မှာရောကွန်မန့်မှာရောပေးထားတဲ့ YouTube link ကိုတွားပြီးတော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ပြီးတော့ယူကျူမာရှိတဲ့ဗီဒီယိုတွေကိုကြည့်ပေးခြင်းဖြင့်ကျွန်တော်တို့ကိုစပိုတင်ပေးနိုင်ပါတယ်ဗျခြေစူးပါဒီတဘောကတူရလို့ထင်ရပါမယ်တကယ်အဖြစ်ပြက်ကိုပြောတာချင်းဖြစ်ပါတယ်ကျွန်တော်တကယ်ချင်းကြောက်ဟာညရတိုင်းအမြဲတမ်းသူ့ရဲ့လက်နှစ်ဖက်လုံးကို အပေါ်ကိုမြောက်ပြီးမှအိတ်သက်တဲ့အချင်းတစ်ခုရှိပါတယ်တနေ့မှသူကအရင်ညတွေလိုပဲသူ့ရဲ့လက်နှစ်ဖက်လုံးကိုမြောက်ပြီးတော့အိတ်နေခဲ့ပါတယ်ဒါပေမဲ့ရုတ်တရက်ကြီးသူ့ရဲ့ခန္ဓာကိုယ်ကလှုပ်လို့မရတော့ဘူးဆိုတော့သတိထားမိလိုက်တယ်ခေါင်းရင်းမှလည်းမှောင်မဲနေတဲ့ပြတင်းပေါက်ကြီးကပွင့်နေခဲ့တယ်ဘာလို့လဲဆိုတော့နေရာဒီမလို့သူကတကားဖွင့်ပြီးအိတ်မိလိုက်တာပါရုတ်တရက်ဆိုသလိုပ
တန်းကျွန်တော်တငယ်ချင်းလည်းသူလူမဟုတ်ဘူးဆိုတာကိုချက်ချင်းရိပ်မိသွားတယ်။အဲဒီချိန်မှာပဲမိမကြီးကကျွန်တော်တငယ်ချင်းရဲ့လက်ကိုအတင်းလာဆွဲတော့တာပဲ။ကျွန်တော်တငယ်ချင်းကသူ့ရဲ့အပေါ်တက်တက်ရမိမကြီးရဲ့မျက်နှာကိုထင်ထင်ရှားရှားမြင်မိပြီးတော့ပို့ပြီးတော့ထိတ်လန့်သွားခဲ့ပါတယ်။ဘာလို့လဲဆိုရင်သူ့ရဲ့ပါးစပ်ဟာနရွက်နာလောက်တိကိုပြဲနေပြီးတော့ရေတံမျိုးစုံနဲ့ကျွန်တော်တငယ်ချင်းကိုကြည့်ပြီးလက်ကိုအတင်းဆွဲထားခဲ့လို့ပါပဲကျွန်တော်တငယ်ချင်းနဲ့အသေးလန့်ပြီးတော့ရအောင်ယုံနာနဲ့နောက်ဆုံးမှလွတ်မြောက်သွားပြီးတော့သူ့ရဲ့ຢာကနေလန့်နိုးလာခဲ့ပါတယ်သူလည်းအိမ်မက်လို့မယုံနာနဲ့သူ့ရဲ့လက်တွေကိုပြန်ကြည့်လိုက်တဲ့အချိန်မှာလက်ရအမဲကြီးတွေဟာသူ့ရဲ့လက်မှာပဲခြံနေခဲ့တာကိုတွေ့လိုက်ရပါတော့တယ်